11ရုပ်တန်ရဲ့ exclusive interview ကဏ္ဍကိုကြိုဆိုပါရရှင်။ဒီပညာခေတ် digital ကမ္ဘာကြီးပေါ်မှာလူတိုင်းဟာဆိုလို့ရှိရင် digital မြန်မာပြည်တွေကိုဆွဲလန်းနေကြပါတယ်။ digital မြန်မာပြည်တွေဆွဲလန်းနေတဲ့နေရာမှာလူကြီးလူငယ်တွေဒီမကပဲနဲ့ပြေးလွှားဆော့ကစားပြီးစူးစမ်းရမယ်။ကလေးငယ်တွေရပါအစ digital မြန်မာပြည်ရဲ့နှမ်းမှုမှုအခံရပါတယ်။ဒီလူကလေးငယ်တွေဟာ digital မြန်မာပြည်ပေါ်မှာအာရုံစူးစိုက်မှုပုံပုံများပြလာတဲ့အခါမှာစိတ်ပိုင်းဆိုင်ရာအခြေအနေတွေနဲ့ဘယ်လိုပြောင်းလဲသွားနိုင်လဲ။ဒီလိုအာရုံစူးစိုက်မှုတွေရတယ်ဆက်ဘယ်လိုစူးစမ်းနေဖြစ်လာတယ်လို့ပတ်သက်ပြီးတော့ဒီစီစဉ်မှာတွေ့ဆုံမြင်ရတော့မှာဖြစ်ပါတယ်ရှင်ဒီလိုတွေ့ဆုံမြင်မှုကိုစိတ်ကျမ်းမာရေးအထူးကိုဆရာဝန်ကြီးဒေါက်တာဆူမင်းနဲ့တွေ့ဆုံမြင်ရတော့မှာဖြစ်ပါတယ်ရှင်ဆရာမင်္ဂလာပါရှင်ဟုတ်ကဲ့မင်္ဂလာပါဟုတ်ကဲ့ပါဆရာဒီအခုရက်ပိုင်းမှာဆိုလို့ရှိရင် parenting group တွေရဲ့မိခင် group တွေမှာဆိုလို့ရှိရင်ဒီကလေးငယ်တွေအများဆုံးကြည့်ရပေါ့နော် YouTube Kids program တခုအဟက်ခံရပြီးတော့ဒီကိုကိုကိုတက်တည်အောင်လှုပ်စော်တဲ့ဒီမိုမို challenge ဆိုပြီးတော့တရင်ဟိုတက်လာတယ်ပေါ့ဒါပေမဲ့ဒီတရင်ကတဲ့အမှားပေါ့နော်အဲ့လိုဖြစ်တယ်ဒါပေမဲ့မြန်မာနိုင်ငံမိသားတွေပါလဲဒီ YouTube Kids ကိုကြည့်နေရဆိုတဲ့အခါကျတော့ဒီလိုစိုးရိမ်မှုတွေရှိလာတယ်ဒီပေါ်မှာဆရာပြောပြပေးပါအောင်ရှင်အဲ့တော့မင်းကပြောတဲ့အဲ YouTube Kids program ပေါ့နော်အဲ့ဒီမှာအဲ့ Momo Challenge ဆိုတာတကူတက်လာတယ် Facebook မှာတက်လာတယ်အဲ့တော့ကျွန်တော်လည်းဖတ်ကြည့်တယ်ဖတ်ကြည့်ပြီးတော့တော်တော်လေးတဲ့စိုးရိမ်တယ်ဟုတ်ကဲ့ဆရာဒါပေမဲ့နောက်ဆက်တွဲကပါတက်လာတယ်ဆိုတာတရင်အမှားပေါ့နော်တရင်အမှားဆိုတော့တက်လာတယ်ဟုတ်တယ်ဆရာဒါပေမဲ့တရင်အမှားဆိုပြီးမဲ့ကောင်းလာလေးတကူကဘယ်လိုဖြစ်သွားလဲဆိုတော့ဒီအင်တာနက်သုံးတာရောကွန်ပျူတာရောတက်ဘလက်တို့စမတ်ဖုန်းတို့သုံးတာနဲ့ပတ်သက်ပြီးတော့မိဘတွေကသတိထားဖို့လိုတယ်ဆိုတာကိုထပ်ပြီးတော့တတ်နှံ့ပေးလိုက်တယ်ဆိုတော့ဒီလိုမျိုးဖြစ်သွားတယ်။အဲ့တော့နောက်တစ်ခုကဒီအင်တာနက်တို့စမတ်ဖုန်းတို့သုံးတာကြီးကဒီအခုလက်ရှိလူနေမှုစနစ်ရဲ့အစိတ်ပိုင်းတစ်ခုပဲပိတ်ဖယ်ထုတ်လို့မရဘူး။တိတ်ဆင်းမပြေဘူးတော့ဖယ်ထုတ်လို့လည်းမရဘူးအဲ့လိုနေရရှိတယ်။သူကပညာရေးမှာအထောက်အကူပြုတယ်။ချော်ပြေးအတွက်လည်းအထောက်အကူပြုတယ်။အဲ့တော့အင်တာနက်ဘုံနဲ့ကဏ္ဍအဲ့မှာပါနေတယ်အဲ့တော့ဒါကကောင်းကျိုးပေးတယ်ပဲပေါ့နော်ဟုတ်ကဲ့ဆရာအဲ့လိုကောင်းကျိုးပေးတာနဲ့တွဲပြီးကပ်ပါလာတွေကအဲ့ဆိုးကျိုးပေးတဲ့ပြဿနာပေါ့ဟုတ်ကဲ့ဆရာနောက်အဲ့တော့အင်တာနက်သုံးတဲ့ကိစ္စရယ်နောက်တစ်ခုကဆိုရှယ်မီဒီယာသုံးတဲ့ကိစ္စပေါ့နော်အဲ့တော့ဒီညမှာအင်တာနက်သုံးတာနဲ့ဆိုရှယ်မီဒီယာသုံးတာနဲ့အဲ့လိုခွဲပြောရင်လည်းရတယ်လုံးဝရှင်အင်တာနက်သုံးတယ်လို့ပြောရင်လည်းပြောပေါ့အဲ့ဒါနဲ့ပတ်သက်ပြီးတော့မိဘတွေကအုပ်ထင်းသူတွေကကိုယ့်ရဲ့ကလေးတွေကိုတည်တည်ကြာကြာတည်ထားစောင့်ကြည့်ဖို့လို့လာပေါ့နော်အဲ့ဒါလေးတော့ပြောချင်ပါတယ်ဟုတ်ကဲ့ပါဆရာဟုတ်အဲ့တော့အခုခေတ်ကလည်းဆိုတာဆရာဒီလိုမျိုးတက်ဘလက်တွေပေါ်မှာဒီလိုမျိုးစမတ်ဖုန်းတွေပေါ်မှာပေါ့နော်ဒီဂျစ်တယ်မျက်နှာပြင်တွေပေါ်မှာဆွဲလန်းမှုတွေအများလာတယ်ပေါ့ဆရာကလေးငယ်တွေကစာဖုန်းကိုဖွင့်တက်တယ်ပိတ်တက်တယ်ပေါ့နော်အဲ့လိုဖြစ်နေတာဆိုတော့ကလေးတွေဘယ်အသက်အရွယ်ရစပြီးတော့မှဒီလိုမျိုးဖုန်းတွေတက်ဘလက်တွေဒီဂျစ်တယ်မျက်နှာပြင်တွေအသုံးဖို့အဆင်ပြေမလဲဆရာတက်တာကအတိအကျဆိုရင်တော့နည်းနည်းတော့ခက်တာပေါ့နော်ဟုတ်ကဲ့ဟိုကကလေးလေးတွေကဒီလာသားနှစ်သားလုံးလဲကိုဖုန်းလဲကတော်တော်လေးကိုအမေဒီကိုယ်တိုင်ကတက်ဖို့ရိုက်ကြရတယ်အမေဖီဒီကိုတိုင်ကအရှိန်နေလုံးပြတဲ့ပုံပေါ့ဟုတ်တယ်ဆရာအဲ့တော့သူတို့တွေလိလာတွေ့ရှိကြရပေါ့တိလိုက်လို့ရှိရင်တော့ဆယ်နှစ်အရွယ်လောက်ဆိုလို့ရှိရင်တော့ခလေးတွေကစမတ်ဖုန်းတွေပဲကောင်းကောင်းကိုင်နေနိုင်ပြီဟုတ်ကဲ့ဆရာဟုတ်တယ်ဆရာတကယ်တမ်းပြောရင်တော့အရန်နုနယ်သေးတဲ့ခလေးတွေဆိုရင်တော့ပေးမတုံးသင့်သေးဘူးပေါ့နော်အဲ့တော့ခလေးလေးကသူ့ရဲ့ cognitive development သူ့ရဲ့အသိဉာဏ်ပုံမျိုးတွေတိုင်းတာတူတူရလာပြီဟိုမူဂျူတို့ကျောင်းစထားတဲ့အနေအထားမျိုးတွေဖြစ်လာပြီဆိုရင်တော့ကိုပေးတုံးခြင်းနဲ့ဆိုရင်လည်းပေးတုံးဖို့သင့်တယ်အော်ဒီညမှာကျွန်တော်တို့ကွန်ပျူတာလောကမှာ Bill Gates ဆိုရင်မသိရလို့မရှိဘူးဟုတ်တယ်ဆရာအဲ့တော့ Bill Gates ကတော့သူ့ရဲ့ interview တခုမှာကျွန်တော်ဖတ်လိုက်တယ်သူ့ရဲ့ကလေးတွေကိုဟုတ်ကဲ့14နှစ်ပြည့်မှဖုန်းပေးတုံးတယ်ဝါးနော်အဲ့တော့ကွန်ပျူတာလောကမှာနာမည်ကြီးပဲနာမည်ကြီးတယ်ဟုတ်တယ်သူ့ကလေးတွေကို control လုပ်ထားတယ်ဟုတ်တယ်ဆရာအဲ့ဒါလေးကျွန်တော်တို့စဉ်းစားဖို့လိုတယ်ဟုတ်ကဲ့အဲ့တော့ကလေးတွေကိုတုံးမယ်ဆိုလို့ရှိရင်တော့နည်းနည်းလေးသူအသိဉာဏ်ဖုန်မျိုးမူရလာတဲ့အခြေချမှာပဲပြီးတုံးတင်တယ်ဟုတ်ကဲ့ဆရာဘာလို့လဲဆိုတော့ဒီ tablet တော့ကတော့ထွက်တဲ့အလင်းရောင်ကိုယ်တိုင်ကမျက်စိကိုစပြီးထိနေပြီလေနောက်ဆက်ပဲဒီအုံနောက်နဲ့စိတ်ပန်းဆန်နောက်ဆက်တဲ့စူးကျိုးတွေကတပိုင်းပေါ့နော်ဟုတ်ကဲ့ပါသုံးမယ်ဆိုလို့ရှိရင်အရင်ငယ်တော့ပြီးတော့မသုံးသင့်သေးဘူးဟုတ်ကဲ့ပါဆရာထင်ပါတယ်ဟုတ်ကဲ့ဆရာဟိုပေါ့နော်ဖက်ဘူးဓာတ်တွေကတော့ကြာတော့လေဒီမွေးစားနေပြီးတော့မှအသက်2နှစ်လောက်ထိကို0 screen time လို့ပြောကြတယ်ပေါ့နော်ဆရာအဲ့တော့တချို့မိဘတွေကလည်းအကြောင်းမျိုးမျိုးကြောင့်ပေါ့ဆရာသူတို့ကလေးတွေကိုဟိုဒီ digital ဥစ္စာတွေပေးသုံးပစ်လိုက်တယ်ပေါ့ဆရာအဲ့ဒီလိုမျိုးဆိုလို့ရှိရင်နုနယ်ကလေးတွေစိတ်အခြေအနေကအဲ့လိုမျိုးငငယ်ရွယ်ရွယ်နဲ့သုံးလိုက်လို့ဘယ်လိုများဖြစ်ပေါ်လာနိုင်လဲဆရာအဲ့တော့ကျွန်တော်ကလည်းပြောခဲ့တယ်ပေါ့နော်ဒီသုံးနာရီကတော့ဒီအခုဒီလူနေမှုစနစ်မှာတော့မကင်းဘူးဖြစ်တယ်ဟုတ်တယ်အဲ့တော့မိဘတွေကအကြောင်းမျိုးမျိုးကြောင့်ပေးသုံးတယ်ဟုတ်တယ်ကလေးငြိမ်နေပြီးရောဆိုပြီးပေးသုံးတာတွေရှိတယ်ဟုတ်တယ်ထမင်းစားဝင်ပြီးရောထမင်းစားဝင်ပြီးရောသူအရင်နေ့တဲ့အချိန်မှာထမင်းလေးကျွေးလိုက်မယ်အဲ့ဒါမျိုးပေးသုံးတာရှိတယ်ဟုတ်ကဲ့ဆရာတခါတလေကြလို့ရှိရင်ကိုယ့်ရဲ့ကလေးကပေါ့နော်ငငယ်ရွယ်ရွယ်လေးနဲ့ဒီလိုမျိုးပစ္စည်းကိုအသုံးပြုတတ်တယ်ဆိုပြီးတော့မိဘတွေအုပ်ထင်းသူတွေကဂုဏ်ယူတယ်သဘောကျတယ်ဟုတ်ကဲ့ဆရာဒါကြလို့ရှိရင်အပြာရင်ဆိုင်မျိုးတော့ဖြစ်ချင်သလားပဲဟုတ်ကဲ့အဲ့ဒါမျိုးကြီးကြောင်းသုံးလာတော့ကလေးတွေအကြောင်းမျိုးမျိုးနဲ့တော့သူကသွားပြီးတော့ဒီ exposure ရသွားတော့သုံးပြသွားတော့ပေါ့အဲ့တော့ဘယ်လိုကြောင့်ပဲဖြစ်ဖြစ်เนาะသုံးဆွဲမှု
ကအတိုင်းအတာတခုတည်းလွန်ကဲလာပြီဆိုလို့ရှိရင်တတိထားဖို့လိုတယ်။ဘာလို့လဲဆိုတော့ကလေးကဒီအထဲမှာပဲသူက interaction သွားနေတော့ငါဒီထဲမှာတွေ့တယ်ပြောတယ်ဆိုတယ်။အဲ့တော့ဒီကလေးကသူ့ရဲ့အပြညာဖွံ့ဖြိုးတိုးတက်လာတဲ့အချိန်မှာတကယ်တမ်းသူလူမှုအတိုက်အဝန်းတွေသူတွင်သွားမယ်။ငါ social interaction တွေတကယ်တမ်းပြောလာဆိုလာပြီဆိုရှင်ကလေးကဒီ social interaction လုပ်တဲ့နေရာမှာတခါလေးကြာရင်ဒီနေ့လေးခက်ခက်တွေ့တတ်တယ်ဟုတ်ကဲ့နောက်တစ်ခုကတော့အဲ့ဒီဖုန်းကထွက်တဲ့အလင်းရောင်လို့ပေါ့နော်ထိကြိုက်တာ physical ပေါ့နော်အဲ့ဒါတပိုင်းပေါ့နောက်တစ်ခုကသူတို့ကြည့်ရတဲ့အချိန်မှာဘာကြီးပါလာလဲပေါ့နော်ဘာကြီးကြည့်တယ်လဲ games တွေကြည့်ကြလားဟုတ်ကဲ့ဆရာနော်တခြား video clips တွေကြည့်ကြလားပေါ့နော်အဲ့တော့အဲ့ games တွေ video clips တွေမှာလည်းဘာပါလဲဆိုတော့တခါကျရင် violent ဖြစ်တဲ့ဟာတွေပေါ့နော်ကြမ်းတမ်းတာတွေပါတယ်သူတို့ action game တွေပါတယ်ဟုတ်ကဲ့အဲ့ဒါကြီးကြည့်ရဲအဲ့ဒါတွေနဲ့ exposure ရလာပြီလို့ရှိရင်ကလေးတွေကအတုမြင်အတတ်တင်တဲ့ပုံစံမျိုးပေါ့အဲ့ဒါမျိုးဖြစ်လာတတ်တယ်ဟုတ်ကဲ့အဲ့ဒါကြီးအကျန်းတတိထားဖို့လိုတယ်ဒီတက်တစ်စင်းတက်သွားလို့ရှိရင်ခလေးကဒီဆွဲတဲ့ဘက်ကိုရောက်သွားတယ်ဟုတ်ကဲ့ဆရာဒီဟာမပိုင်အစင်မပြေတော့ဘူးဒါကြောင့်လို့ရှိရင်တွေ့ပါလိမ့်မယ် online နေမှာဒီလိုဖုန်းမသုံးရလို့ခလေးကတကယ် temperature ထားမလို့စိတ်ကြီးရဲ့ဟုတ်ကဲ့ဒီစီလွတ်ပြတဲ့ကြီးဒေါသကြီးရမျိုးမျိုးရှိတယ်အဲ့ဒါမျိုးတွေဒီသူတို့သွားပြီးတော့ဒုက္ခပေးနိုင်တယ်နောက်တစ်ခုကတော့တခါလေကိုကတော့သုံးလိုက်တာပဲပေါ့နော်အထူးသဖြင့် social media တွေနဲ့ခလေးကိုပြီးတော့ influence ရသွားတယ်ဆိုတော့ရှင်အဲ့ဒါကြီးကနောက်ဆက်တွဲပြဿနာဘာဖြစ်လာနိုင်လဲဆိုတော့ရှင်ဒီ child sexual abuse ပေါ့နော်ဒီကလေးတွေကိုလိမ်မိုင်းဆိုင်ရာနိုင်ငံမင်းတက်ပြုလုပ်တာမျိုးတွေ cyber bullying ပေါ့နော်အဲ့ဒီဟာမျိုး internet ကတစ်စက်နိုင်ငံမင်းတက်ပြုလုပ်တာတွေအဲ့ဒီအထဲကိုတခါကျရင်မသိမသာသတိမထားမိပဲနဲ့အဲ့ဒီ crack တွေကိုကြောက်သွားတာမျိုးတွေရှိတယ်ဒါရီဆိုလို့ရှင်လည်းကလေးတွေကနောက်ဆက်တွဲပြဿနာတွေတော်တော်ကြီးနိုင်ပါတယ်ဒါရီကအရန်သတိထားဖို့လိုတဲ့ကိစ္စတွေဖြစ်ပါတယ်ဟုတ်ကဲ့ဆရာဆရာကပြောသွားတာတော့ဗောလေဒေတာရေးရှည်မှဖြစ်မဲ့ဟာလို့ပြောတော့လက်တလောကိုပဲဒီလိုမျိုးသုံးနိုင်နေသုံးနေတဲ့အချိန်မှာပဲဖြစ်လာမယ်ဒီစိတ်ပိုင်းဆိုင်ရာအခြေအနေရောဘယ်လိုရှိမလဲဆရာလက်တလောကတော့ဒီကသူသုံးတယ်ဗောလို့သုံးမြင်တာသုံးတာများလာလို့ရှိရင် तू က used to ဖြစ်သွားပြီဟုတ်ကဲ့ဆရာအဲ့တော့အဲ့ဒါမရှိလို့ရှိရင် तू နေလို့ထိုင်လို့သိစင်ပြေဗောလို့ဟုတ်ကဲ့ဆရာအဲ့ဒါကြီးကဟိုလိုတာမရလို့စိတ်တိုင်းမကြတဲ့ပုံမျိုးပဲဖြစ်လာမယ်မတုံးရတော့ကြောင့်လူရာမရဘူးစိတ်တိုင်းမကြဘူးဟုတ်ကဲ့စိုးရိမ်စိတ်တက်လာမယ်တခါကျရင်စိတ်တူတယ်ဒေါသကြီးတယ်အဲ့ဒါမျိုးပြဿနာတက်လာမယ်တခါကျလို့ရှိရင်ဘယ်လိုခေါ်မလဲခလေးကိုအဲ့ကျွေးလို့ပြီလို့မရတဲ့ပြဿနာမျိုးအထိအဲ့မျိုးကြီးဖြစ်လာနိုင်တယ်နောက်ဆက်တွဲမှာအဲ့တင်ကြားရေးပိုင်းမှာလည်းတခါကျလို့ရှိရင်ခံမသိလို့ရှိရင်ထိခိုက်လာနိုင်တာရှိတယ် Chinese psychology ပိုင်း psychology အရဆိုလို့ရှိရင်ဟောတို့တို့လိုပေါ့စကားပြောနောက်ကြတာတို့ဘယ်လိုမျိုးလူတွေနဲ့ communication နှဲသွားတာဘယ်လိုမျိုးတွေပါဖြစ်လာနိုင်တာပေါ့ဆရာစကားပြောနောက်ကြတာကတော့ဓာတ်ရိုက်တော့မဆိုင်ဘောเนาะကလေးကသူ့ရဲ့ community ဖြစ်စဉ်အတိုင်းတော့တချို့ကလေးတွေကပုံမှန်တိုင်းသွားတယ်တချို့ကတော့ပြတာရှိတယ်။ဒါပေမဲ့တတိထားဘောကျွန်တော်ကတည်းကပြောခဲ့သလိုပဲအဲဒီ social interaction ဘိုင်းမှာလေဟုတ်ကဲ့ဆရာတစ်ချိန်ကိုသူမျက်နှာနဲ့ screen နဲ့ရမကွာတော့အဲ့တော့လူတယောက်ချင်းဒီလိုမျက်နှာညှိုင်ပြီးပြောတာဆိုတဲ့နေရာဒီမှာသူ့အတွက်ကအခက်အခဲတွေဖြစ်လာစေတတ်တယ်။ဒါရီကတတိထားဘောလိုပါတယ်အဲဒီချက်တည်းဟုတ်ကဲ့ပါဆရာဟုတ်ကဲ့ဆရာနောက်တစ်ခုတော့ဆရာဒီဘောเนาะဒီကလေးတွေနဲ့လူငယ်လူရွယ်တွေကြားမှာဖုန်းတက်ဘလက်ဆွဲလမ်းမှုတွေကတော်တော်များတယ်ပေါ့နော်အဲ့တော့ဘယ်လောက်ထိကြီးမားလာတယ်ဆိုရဲဆိုတာဆရာရဲ့အတွေ့အကြုံနဲ့ပြောပြပေးပါအောင်ရှင်ဆွဲလမ်းမှုတွေကတွေ့အကြုံဆိုတာကို effect and figure ပေါ့နော် data အတိအကျတော့နည်းနည်းလေးပြောရတာဖြစ်တယ်ပေါ့နော်ဟုတ်ကဲ့ပါအဲ့တော့တခြားလူ research ထုတ်ထားတာလည်းရှိပါလိမ့်မယ်ဟုတ်ကဲ့အဲ့တော့ကျွန်တော်ကတော့ဒီ2015ခုနှစ်ကတက်ကူတစ်ခုမှသူတည်တနာလုပ်ထားတဲ့စာတမ်းတစ်ခုကျွန်တော်ဖတ်လိုက်ရပါတယ်ဟုတ်ကဲ့ပါအဲ့တော့သူကအဲ့ဒီတက်ကူကျောင်းသားတွေကို400လောက်ပေါ့သူresearch လုပ်ထားတာပေါ့အဲ့တော့အသက်က16နှစ်နဲ့24နှစ်ကြားထဲမှာဟုတ်ကဲ့အဲ့ကြည့်လိုက်လို့ရှိရင်အဲ့ဒီចောင်းသားရေသူတို့လေးလာတဲ့ចောင်းသားတွေရဲ့28ရာခိုင်နှုန်းလောက်ကဒီ social network တွေသူဆွဲနေတယ်ဟုတ်ကဲ့ဒီဖုန်းသုံးတဲ့ internet သုံးတဲ့ game ဆိုအဲ့လိုပြဿနာရှိနေတယ်ပြီးလို့ရှိရင်အဲ့ဒီလေးလာတဲ့ចောင်းသားတွေအထဲမှာ28ရာခိုင်နှုန်းလောက်ကစိတ်ကြတဲ့လက္ခဏာမျိုးတွေတွေ့ရတယ်ဟုတ်ကဲ့ပါဆရာအဲ့တော့ तू ကပြန်ပြီးကြည့်လိုက်တော့အဲ့ဒီဖုန်းသုံးဆွဲတဲ့ social network တုံးတာဆွဲလန်းတဲ့ဒူဒီထဲကယာဂိုင်နှုန်း40ကျော်ကျော်လောက်ကစိတ်ကြတဲ့လက္ခဏာတွေပေါ်နေရတယ်တွေ့တယ်အဲ့တော့ဒီပြဿနာအတိတ်တော့မသိဘူးပေါ့နော်ဒါတနည်းအားမှာပဲသူတွေ့တာအဲ့တော့ကျွန်တော်လက်လန်းမမီရဲ့တခြားတွေ့ရှိချက်တွေလည်းရှိကောင်းရှိလိမ့်မယ်ဒါပေမဲ့ကျွန်တော်တို့တွေပေါ့လို့ဒီစိတ်ကြမ်းမှန်နဲ့ပတ်သက်လို့ဒီလူနာတွေကိုကြည့်ပေးပြုပေးတယ်လိုအပ်တဲ့တိုင်ပင်မှုတွေလုပ်တဲ့နေရာမှာလည်းဒီလိုပြဿနာတွေနဲ့လာတာတွေကတဖြည်းဖြည်းတော့ရောက်တော့ရောက်ရောက်လာကြတယ်ဟုတ်ကဲ့ဆရာဟုတ်ပါကြအဲ့လိုမျိုးတိုင်ပင်မှုတွေမှာပေါ့ဆိုပြင်းပြင်းထန်ထန်ဖြစ်တာဘလို့ဘလို့အခြေအနေရေးထိအဲ့လိုမျိုးတွေလက္ခဏာတွေတွေ့ရသေးလဲဆရာလာတဲ့လူနာတွေပုံမြင့်တယ်ဆိုတော့ဒါမသုံးရလို့ပေါ့နော်မသုံးရတော့တဲ့ကြောင့်သူ့ရဲ့လူနေမှုဘဝကိုထိခိုက်သွားတယ်ကျောင်းသားဆိုတဲ့ပညာသင်ကြားရေးပေါ့နော်ဟုတ်ကဲ့ဆရာလုံးလုံးပြက်လို့ဆိုတော့သူ့ရဲ့လုပ်ငန်းခွင်ကိုထိခိုက်တာမျိုးတွေရှိတယ်နောက်တော့သူ့ရဲ့ဒီ family life ပေါ့ဟုတ်ကဲ့မိသားစုနဲ့ဖ
family life เดี๋ยวลงไม่ใช่หรอกตะเชิงคงดูด่านเนี่ยเป็นเฉิงคงเลยครับแต่ตู้เนี่ยไอ้เฉิงซ้าจริงเนี่ยกูเปียงคงเลยโอเคครับแต่ช่วงตัวรู้สิเนี่ยตะญาลงที่ตัวอินเทอร์เน็ตเนี่ยเป็นเฉิงคงเลยโอเคครับแต่ตัวเป็นเฉิงไอ้เลยสรแล้วตะกองตรงไว้ตรงรู้สิมันเนี่ยซอยจะมาไอ้ตัวเลยโอเคครับปีนี้ตัวเนี่ยไอ้เอาลงได้เฉิงมาตัวดีตอกชอบไอ้นี่เลยโอเคครับปีรอมาถ่าพี่รอซ้าเนี่ยซ้าไม่ซ้าเนี่ยไม่ซ้าอูดีเทิงส่งส่
ခဏာတွေကိုပေါ့နော်ကုဖို့ဆိုလို့ရှိရင်လွယ်ကူပါမလားဆရာအဲ့လိုဆိုလို့ရှိရင်အဲ့တော့ရေပူရအနေနဲ့ပြောရမယ်ဆိုလို့ရှိရင်ဆွဲလန်းသွားတဲ့ကိစ္စပေါ့နော် addiction ပေါ့ဟုတ်ကဲ့ဆရာဒီအရက်ငွေစည်းဝါလောင်းကစားဒီ internet ပေါ့နော်ဘာပဲဖြစ်ဖြစ်ဆွဲလန်းတဲ့အဆင့်ကိုရောက်သွားပြီဆိုလို့ရှိရင်ပြန်ပြီးတော့ဖြီချရတာနည်းနည်းတော့ခက်တယ်ဟုတ်ကဲ့အဲ့ဒါဘာကြောင့်ဒီပြဿနာပေါ်လာတာလဲဘယ်အတိုင်းအတာလေးဖြစ်နေတယ်လဲ။ဘာတွေထိခိုက်လဲ။အဲ့ဒါတွေအကုန်လုံးကိုကျွန်တော်ကဘက်ဆုံတောင်းဆုံကနေပြီးတော့ဖြည့်ရှင်းပေးနိုင်မှာပြဿနာပြေလေရတယ်။ဒါပေမဲ့တကယ်တမ်းအဲ့ဆွဲလန်းတဲ့အဆင့်ကြောက်သွားပြီဆိုရင်တော့လိုအပ်ကံရတာအတိုင်းအတာတစ်ခုပြီးတော့အကဲကျဲတော့ရှိပါတယ်။ဟုတ်ကဲ့ပါဆရာ။နောက်တစ်ခုကကြတော့ဗောနော်ဒီဤပညာဖြစ်လာတဲ့ခါကြတော့ဗောနော်ဒီကလေးတွေကိုအင်တာနက်သုံးဆဲမှုဗောနော်ဒီဟိုပါဗောအသိမှုတွေအတွက်အင်တာနက်သုံးဆဲမှုတွေရှိတယ်ဗောနော်ကလေးတွေကိုမိဘတွေမကန့်သက်ထားဘူးတစ်ဖက်မှာလည်းဗောနော်ဒီလိုသင်ယူသုံးဆဲမှုတွေရနေပြီးတော့မှဒီလိုဘလို့လာအပ်တဲ့အဆိုးကျိုးတွေဖြစ်လာနိုင်တယ်ဆိုတော့ဒီအပေါ်မိဘတွေနဲ့ဘလို့စီကန့်ချက်တွေထားပြီးတော့ထိန်းချုပ်ဖို့လိုအပ်မလဲဆရာအဲ့တော့စီကန့်ချက်ထားဖို့ဆိုရင်ဗောနော်ကျွန်တော်ပြောချင်တာအဓိကကိုယ့်ရဲ့ရင်သွေးတွေကိုယ့်ရဲ့သားသမီးတွေကိုဒီကိစ္စနဲ့ပတ်သက်ပြီးတော့စီမင်းစီကန်းနဲ့ထိန်းချောင်းနေတယ်ဆိုလို့ရှိရင်ကိုရံကစံပြဖြစ်နေဖို့လိုတယ်။ဟုတ်ကဲ့ပါဆရာ။အဲ့ဒီချက်ကတော့အရေးကြီးဆုံးအချက်ဖြစ်ပါတယ်။နောက်တစ်ခုကကလေးတငယ်နဲ့ပတ်သက်တဲ့ psychology ပေါ့နော်။ဒီကလေးတွေစိတ်ပိုင်းဆိုင်ရာကျွမ်းကျင်တဲ့ပညာရှင်တွေ psychology တွေသူတို့ရဲ့အဆိုအရတော့ကလေးတွေကိုအဲ့လိုအော်ဟစ်ကျိန်မောင်းပြောနေတာထက်သူတို့အကျိုးသိအကြောင်းသိရှင်းပြရမျိုးပြောပြရှင်းပြတာပို့ပြီးတော့ထိရောက်တယ်ပို့ပြီးတော့အဆင်ပြေတယ်။ဟုတ်ကဲ့ဆရာ။အဲ့လိုကလေးကနားလေတာအချိန်မှာအဲ့လိုသူတို့ဆူလိုက်ပေါ်လိုက်လို့ရှိရင်ဘလို့ဖြစ်သွားလဲဆိုတော့သူတို့တကူဆိုချင်းလူကြီးကမပြောရဲတော့အဲဆိုချင်းသူကဖုံးထားတယ်အမှန်လို့ရှိရင်လိန်ပြောတယ်ပြဿနာတည်းရင်မပြောရဲတော့ဟုတ်ကဲ့အဲ့တော့အဲ့လမ်းကြောင်းကိုတွန်းပို့သူဖြစ်သွားတယ်ဟုတ်ကဲ့အဲ့တော့အဲ့ဒီဟာကြီးကျွန်တော်ချက်သတိထားဖို့လိုတယ်ဟုတ်ကဲ့နောက်တစ်ခုကကလေးတွေကတုံးနေပေါ့နော်အကြောင်းအရာအင်တာနက်တုံးမယ်ဆိုရောမီဒီယာတွေတုံးမယ်တုံးလို့ရှိရင်ကျွန်တော်ခုနကပြောတဲ့ပြဿနာကြီးတက်ကောင်းတက်လာနိုင်တယ်အင်တာနက်ကနေစိုက်ဘာဘူလီလောက်တာတော့ဟုတ်ကဲ့ဆရာချင်းရောက်တာတော့ဖြစ်လာတယ်ဟုတ်ကဲ့အဲ့ဒီဟာမျိုးတစ်ခုခုပေါ့နော်မတော်တဆအဲ့လိုအခက်အခဲတွေတွေ့လာလို့ရှိရင်မိဘတွေကငါတို့ဘက်ကရှိတယ်။ငါတို့ကအူကြီးပေးနိုင်တယ်။ငါတို့ support ပေးနိုင်တယ်။အဲ့လိုမျိုးကလေးတွေစိတ်ထဲမှာခံစားချက်တွေရတော့ဘူးကအရေးကြီးတယ်။ငါအဲ့ဟာလေးမျိုးအရင်ဆုံးသတိပြုဖို့လိုတယ်။နောက်တစ်ခုကတော့အဲ့ဒါသုံးမယ်ဆိုလို့ရှိရင်မိဘတွေကပြောတော့ဆိုတော့မယ်ဆိုလို့ရှိရင်မိဘတွေကိုယ်တိုင်ကဒီနီးပညာနဲ့ပတ်သက်ပြီးတော့အတိုင်းအတာတစ်ခုထီတော့သူတို့သိနေဖို့လိုတယ်ပေါ့နော်။ဟုတ်ကဲ့ဆရာ။ဒါလို့ဆိုကလေးတွေဘာလို့နေမှမသိဘူး။ဘာသုံးနေမှမသိဘူးဆိုလို့ရှိရင်အဆင်မပြေဘူး။ဟုတ်ကဲ့ဆရာ။အဲ့တော့ဒါနဲ့ထိနေရင်ကိုယ်ကစံပြဖြစ်ဖို့လိုတယ်။ကိုယ်ရံလည်းနည်းနည်းပြီးဖို့လိုတယ်။နောက်တစ်ခုကဘယ်အကျွတ်မှပေးသုံးမလဲပေါ့နော်။ဟင်။ဘာအတွက်ပေးသုံးပါလဲ။ပညာရေးအတွက်လား။အဲ့ဒါဆိုကလေးတွေကကျောင်းဆက်တဲ့လို့ရှိရင်ဒီအင်တာနက်နဲ့ကအကျွမ်းလို့ရစဖြစ်လာတယ်။နော်အဲ့တော့ကိုကကလေးတွေကိုဘယ်အတွက်ရမှပေးသုံးပါလဲ။တနည်းတာမှဘယ်အချိန်မှပေးသုံးမလဲ။နောက်ပြီးလို့ရှိရင်ဘယ်ကိစ္စကိုပေးသုံးပါလဲ။နော်အဲ့ဒီဟာမျိုးလေးတွေကိုကနေပြီးတော့အခြေအနေတွေကန့်သတ်ဒီအစီအစဉ်ကနေလုပ်ထားဖို့လိုတယ်။နောက်တစ်ခုကတော့လိုအပ်လို့ရှိရင်တို့ကသုံးတဲ့ application တွေရှိရပါဘောနော်။ဟုတ်တယ်ဆရာ။အဲ tablet တို့ဖုန်းတို့မှာအဲ application တွေထည့်ပြီးတော့ကိုယ်ကနေပြီးတော့ control လုပ်မယ်ဆိုရင်လုပ်ထားပြီးလို့ရတယ်။အဲ့ဒါကြီးကလုပ်ဖို့လိုတယ်။နောက်တစ်ခုကတော့တို့သုံးတာကတော့အဲ screen free zone ဆိုတော့ဒီဖုန်းတို့ tablet တို့မျက်နှာပြင်နဲ့ကိုယ်နဲ့မထိတွေ့ရအောင်ပေါ့။ဖုန်းမသုံးဘဲနဲ့နေလို့ရတဲ့အခြေအနေမှာအားကစားလုပ်မှာလား။ဟုတ်ကဲ့ဆရာ။အမလို့ရှိရင်မိသားစုအပြင်ထွက်ပါလားဟုတ်ကဲ့စာဖတ်ပါလားစာဖတ်ပါလားစာအုပ်ဖတ်တာကိုပြောတော့ဗောနော်ဟုတ်ကဲ့ပါအဲ့ဒါမျိုးလုံမလားအဲ့ဒါမျိုးကြီးတည်ချာလှုပ်ထားပြူထားဖို့ဟောအဲ့လိုအချိန်ကိုခွဲပြီးတော့သုံးတာဗောနော်အဲ့ time management အဲ့ဒါမျိုးကြီးလုပ်ပြီးပြူပြီးဖို့လုံမှာဗောနော်အဲနောက်တစ်ခုကကလေးတွေကဒီ social media တွေသုံးလာပြီဗောနော် Facebook တို့ဟုတ်တယ်ဆရာဟိုက Viber တို့အဲ့အများကြီးပဲရှိတယ်ဟုတ်တယ်ဆရာအဲ့ဒါကြီးသုံးတဲ့အရွယ်ရောက်လာပြီဆိုလို့ရှိရင်ရေးကြည့်တာကိုယ့်ကလေးကတကယ်သုံးတဲ့အရွယ်ရောက်နေပြီလားဗောနော်ဒီမှာကိုယ့်ကလေးကကျင်းနေပဲရှိသေးတယ်ဟုတ်ကဲ့ဒါပေမဲ့ကိုကကလေးကိုသုံးပါသေးလို့ဆိုပြီးတော့အကောင့်ဖွင့်ပေးတာအကောင့်ဖွင့်ပေးလိုက်တယ်အသက်ကိုလင်းကြီးဖွင့်ပေးလိုက်တယ်ဟုတ်ကဲ့ဆရာအဲ့မှာပထမဆုံး impact ကဘယ်လိုသွားလဲဆိုတော့ကလေးကသိတယ်သူအသက်မပြည့်သေးဘူးဒါပေမဲ့ငါအမေတည်းကငါ့ကိုအသက်ကိုလင်းပြီးတော့ဖွင့်ပေးတယ်အဲ့တော့ကလေးက
အရေးအကြောင်းကြုံလာငါလိန်လို့ရတယ်ဆိုတော့ရက်ဆွဲသွားတယ်ဟုတ်ကဲ့အဲ့တစ်ချက်ကမကောင်းဘူးနော်ဟုတ်ကဲ့တကယ်၃နှစ်နဲ့အရွယ်ရောက်လို့ရှိရင်ပြီး၃ကျင်းတယ်သူပြီး၃မယ်ဒါပေမဲ့အဲ့မှာကြတော့ဘာပါလာလဲဆိုတော့သူရဲ့ privacy setting ကိုကြည့်ဖို့လို့ဟောသူ profile မှာသူဘာပို့ဘာတွေတင်နေတာလဲကိုကြီးအချက်လက်တွေမတင်တဲ့နိုင်ရင်မတင်ဘူးပြီးရင်ကိုတချို့တွေရှိရတယ်ကိုဘယ်နေရာရောက်နေအကုန်အသေးစိတ်တင်တယ်တချို့ဆိုဖုန်းနံပါတ်ကအစဟုတ်တယ်အိမ်လိပ်စာအစဒီနေ့တော့ဘာလုပ်နေပါလဲအိမ်မှာအိမ်သားတွေအကုန်အပြင်သွားလို့ကျမတယောက်ပဲအိမ်မှာကြံခဲ့ပါတယ်အဲ့ဒါမျိုးတွေအစပေါ့နော်ဟုတ်တယ်ဆရာတချို့တွေကလေးတချို့ကလေးတွေမသိလို့တင်တာရှိတယ်ဟုတ်ကဲ့ဆရာတချို့ကကြတော့အကြောင်းကြောင့် pressure မျိုးမျိုးကြောင့်ပေါ့နော်ပြီးရဲ့ pressure ဖြစ်ဖြစ်တကယ်ကြီးအပေါင်းတွေကြောင့်ဖြစ်ဖြစ်တင်တာပြုတာမျိုးရှိတယ်အဲ့ဒါမျိုးတွေကိုကိုကလည်းကြက်မှတ်ပေးဖို့လိုတယ်ဟုတ်ကဲ့ဆရာရှင်းပြပေးဖို့လိုမယ်နောက်တစ်ခုကတော့မိတ်ဆွေဖွဲ့တာပေါ့နော်ဟုတ်ကဲ့ဆရာ online မှာကိုနဲ့မသိတဲ့လူတွေဆိုလို့ရှိရင်လုံးဝမိတ်ဆွေမဖွဲ့ဖို့မပြုဘူးနောက်အဲ့ဒါမျိုးဆက်ကြည့်ထားဖို့လိုတယ်နောက်တစ်ခုကတော့တခုခုပြဿနာပေါ်လာပြီပေါ့နော်အဲ့လို cyber bullying လို့တာတခုခုပေါ့ကိုတို့အခက်အခဲဖြစ်လာပြီလို့ရှိရင်မိဘတွေကိုတိုင်ပင်ဖို့မိဘတွေကအကူအညီပေးနိုင်တယ်ကိုယ်တိုင်မသိရင်တော့မှဦးလေးရဲ့အတော်တွေဟိုရင်ရှိတာပဲလေသူတို့အဲ့လိုပေးနိုင်တယ်ဆိုတော့ဒါသမီးလိုရှင်းရှင်းလင်းလင်းပြောထားပြီးဖို့အဲ့ဒါကြီးကတော့အရေးကြီးပါတယ်ဟုတ်ကဲ့ပါဆရာဒါကတော့ဒီပေါ့နော်ဒီသုံးဆွဲမှုအပိုင်းနဲ့ပတ်သက်ပြီးတော့စီကံနေပေါ့ဆရာတကယ်လို့များပေါ့နော်ဒီလိုမျိုးဆွဲလန်းသွားတဲ့အခြေအနေပေါ့တခုဖြစ်လာပြီဆိုလို့ရှိရင်ကိုယ်ကလေးကဒီလိုဆွဲလန်းနေဆိုလို့ရှိရင်ဘယ်လိုများပြန်ပြီးတော့မှကောင်းမွန်တဲ့လမ်းကြောင်းကိုပြန်ပြီးတော့ထိန်းချောင်းပေးလို့ရမှာဆရာအဲ့တော့ဆွဲလန်းနေပြီလားပေါ့နော်ကလေးကဟုတ်ကဲ့အဲ့တော့တယ်လီဖုန်းတို့တက်ဘလက်တို့အင်တာနက်သုံးတော့ဆွဲလန်းလားမဆွဲလန်းဘူးလားဆိုတော့ကျွန်တော်အတိအကျပြောဖို့ကြတော့ပြန်ကြနည်းနည်းလေးဖြစ်တယ်ပေါ့နော်ဟုတ်ကဲ့ဆရာအဲ့တော့ကွန်ပျူတာတောက်ချောက်သုံးနေတယ်ဘာကြောင့်တုံးလဲသူအတူလောက်ကကွန်ပျူတာတုံးနေလို့အဲ့ဒါဒီဘိုင်းပေါ့နော်မဟုတ်ဘူးကွန်ပျူတာတုံးနေတယ်ကိုယ့်ရဲ့ပညာရေးအတွက်အကျိုးမရှိဘူးကိုယ့်စီးပွားရေးအတွက်အကျိုးမရှိဘူးမိသားစုအတွက်အကျိုးမရှိဘူးဘယ်သူအတွက်မှအကျိုးမရှိတာမျိုးတုံးနေပြီဆိုရင်လည်းချက်တိထားဖို့လိုတယ်ဟုတ်ကဲ့ကွာဆွဲနေပြီလားပေါ့နော်ဒါကြီးကမလုပ်ရရင်မနေနိုင်တော့ဘူးလားတခြားအလုပ်တွေကိုဂယူးမဆိုင်နိုင်တော့ဒီထဲကိုနှစ်သွားပြီလားနော်ဒါကြီးကနောက်ဆက်တွဲစုစုတွေခံလာပြီလားအဲ့ဒါမျိုးကိုကအရင်ဆုံးသိဖို့လိုတယ်ပြဿနာရှိနေပြီလားဆိုတာသိဖို့လိုတယ်ဟုတ်ကဲ့ဆရာနောက်တစ်ခုကဒီပြဿနာကဘာကြောင့်ဖြစ်လာလဲအဲ့ဒါကိုသိဖို့လိုတယ်ဟုတ်ကဲ့ဥပမာဆိုတော့ကလေးကအမေအဖေကသားသမီးကိုလက်မကျေနိုင်ဘူးအဲ့တော့လိုအပ်တာတွေအကုန်ပံ့ပိုးပေးတာရှိတယ်အဲကြောင့်ရှင်ဒီပညာပိုင်းညမကျွမ်းကျင်လို့သားသမီးလိုတာဖြည့်ဆည်းပြီးတော့ကလေးကသူ့မှာအဖို့ပြုစရာဒါပဲရှိတော့တာဟုတ်ကဲ့အဲ့ဆိုရင်ကလေးကအဲ့ဒီမှာနစ်သွားပြီပေါ့နော်ဟုတ်ကဲ့အဲ့ဒါမျိုးပြီးတခြားအကြောင်းတွေလည်းရှိတယ်ပေါ့နော်စိတ်ဖြစ်စည်းလို့စိတ်တကြလို့အကြောင်းကြောင့်သုံးမိတာတွေရှိတယ်အဲ့တော့ဘာကြောင့်ဒီပြဿနာဖြစ်လာလဲအကြောင်းရင်းကိုကျွန်တော်တို့သိဖို့လိုတယ်နော်ပြန်ဘလောက်ထိဆွဲလန်းနေပြီလဲနောက်ဆက်တွဲပြဿနာဘာကြီးဖြစ်နေပြီလဲအဲ့ဒါမျိုးသိဖို့เนาะအဲ့ဒါကြီးတိကျစီးစစ်ပြီးဖော်ထုတ်ဖို့လိုတယ်အဲ့တော့နောက်တစ်ခုကတခါကျရင်သူတို့ ਨੇ ပြောဆိုဆွေးနွေးပြီးတော့သူတို့အခက်အခဲကိုဖြေရှင်းပြလိုက်အဆင်ပြေသွားတာလည်းရှိတယ်။အဲ့ဒါကြောင့်သုံးဆွဲချိန်တတ်မှတ်ပြီးတယ်မသုံးအောင်ပို့သုံးပါဟုတ်ကဲ့အချိန်ကတ်တက်ထားတယ်နောက်တစ်ခုကသူတို့ကတော့ digital curfew လို့သုံးတာပေါ့နော်ဟို digital ဤပညာပိုင်းအရညမထွက်ရအမိသုံးတော့ညဘက်မသုံးအောင်ညဘက်မသုံးရအောင်အဲ့ဒါမျိုးနားလည်မှုမျိုးလောက်တာပြုတာရှိတယ်ဟုတ်ကဲ့ဆရာနောက်တစ်ခုကတော့အဲ့ဒီလုံးဝဖုန်းမသုံးတဲ့အချိန်ကြီးတတ်မှတ်ပေးထားဖို့အဲ့ဒါမျိုးလုပ်ပြီးတချို့တွေကအဆင်ပြေတယ်ဟုတ်ကဲ့ဒါပေမဲ့တချို့တွေကအရန်အခြေအနေတိုင်းတာတခုရောက်သွားလို့ရှိရင်တကြွနားလည်တွေနဲ့တိုင်ပင်ဖို့လိုတာပေါ့နော်ဟုတ်ကဲ့ဆရာသူဒီစိတ်ပညာရဲ့ psychology ဆက်တွေ့မလားစမ်းသပ်မလားလိုအပ်တဲ့ counseling psychotherapy ပေးမလားကြာဘလူနီးဖြည့်ရှင်းလို့ရမလဲ။ဒါမှမဟုတ်ရှင်ဒီစိတ်ကျန်းမာရေးနဲ့ပတ်သက်တဲ့ဆရာဝန်တွေကိုတိုင်ပင်ဖို့လိုအပ်လာပြီလား။အဲ့ဒါကြီးပြည်ပြီးလို့ရှင်တကယ်တက်ကြွနားလေတဲ့လူတွေနဲ့တိုင်ပင်ပြီးတော့လုပ်သွားဖို့တခါကျရင်လိုအပ်လာရှိပါလား။ဟုတ်ကဲ့ဆရာ။ဆရာစန္နနာပြောတဲ့မှာလည်းပါတယ်ပေါ့နော်။ဆရာတို့ရှင်မှာလာပြီးတော့တိုင်ပင်တဲ့သူတွေရှိရယ်ပေါ့နော်။ပိုလည်းများလာတယ်ပေါ့နော်။ဒီလို tablet တွေနဲ့သုံးဆွဲပြီးတော့ digital ပေါ်မှာပေါ့နော်။ဆွဲလမ်းမှုပေါ့။အဲ့တော့ဆရာဆရာအတွေ့အကြုံရဆိုရင်တော်တော်ရာခိုင်နှုန်းတော့မဟုတ်တော့မှဘလိုမျိုးများလာလဲဆိုတာလေးပြောရှင်းပြပေးပါဆရာ။အဲရာခိုင်နှုန်းရနည်းနည်းတော့ခင်ဗျာပေါ့တယောက်ချင်းကျွန်တော်တို့ကြည့်တဲ့လူတယောက်ချင်းစီလိုက်တော့ရှိတော့ရှိလိမ့်မယ်ဟုတ်ကဲ့ဆရာနော်အဲ့တော့ဥပမာဆိုတော့ဆယ်ယောက်ရှိတယ်ဆိုတော့ဟုတ်ကဲ့ဆရာဆယ်ယောက်မှာအနည်းဆုံးတယောက်သားနှစ်ယောက်သားတော့အိပ်ပြဿနာပါလာတယ်ဟုတ်ကဲ့ပါဆရာတခါကြည့်လို့ရှိရင်ချက်ချင်းမသိတာဘူးဟုတ်ကဲ့ဆရာပထမဦးဆုံးမီးရဲ့မြန်တဲ့အချိန်မှာအိပ်ပြဿနာမဟုတ်သေးဘူးမလားဒါပေမဲ့မီးမြန်တဲ့နောက်ပိုင်းကျရင်ဒီပြဿနာဖြေလန်းရောက်လာတာမျိုးတွေရှိတယ်အဲ့တော့လူတယောက်ချင်းစီလိုက်ကိုးစီရောက်လာတဲ့ဒီအနေထားပေါ်မူတည်ပြီးတော့ကွာတော့ကွာသွားနိုင်တယ်။ဒါပေမဲ့ဒီပြဿနာကြီးကတော့ရှိတော့လူလူတွေမှာရှိတော့ရှိနေတယ်။ရှိနေတယ်ဆရာ။ဒါဆိုသူတို့ပြရမယ်ဆိုတော့မသိဘူး။တိုင်ပင်ရမယ်ဆိုတော့မသိဘူး။ဟုတ်ကဲ့။စိတ်ချမ်းသာရေးဆရာဝန်နဲ့တိုင်ပင်ရမယ်လို့မဆိုလို့ဟုတ်ကဲ့ဆရာ။အချိန်နေအတူတောင်တက်ကျွမ်းသားလေလူတွေကိုပြောပြတယ်။ဟိုလူတွေဆိုတော့တချို့တွေကမသိဘူး။တချို့တွေကသိတော့သိတယ်။သိလက်မခံဘူး။သူများကြီးလည်းသုံးနေရပဲ။ကိုယ်လည်းသုံးနေရပဲ။ဘာလို့ပြရမှာလဲ။အဲ့ဒါမျိုးကြီးရှိတယ်။
နောက်တစ်ခုကတော့ဘောနော်ဒီဟိုတချို့ online game တွေပဲ online game တွေကတ်တွန်းဇာတ်လမ်းတွေဆိုလို့ရှိရင်ဒီလိုမျိုးအကြမ်းဖက်တာတွေကလေးတွေကြီးကိုမတင်တော့တဲ့ဥစ္စာမျိုးတွေပါတယ်ဘောနော်ဆရာအဲ့တော့ဒီထုတ်လုပ်သူတွေကဒီကလေးတွေပေါ်ပြစ်မှတ်ထားလာတယ်ဆိုပြီးတော့အုတ်ထင်းသူတွေကြားထဲမှာပြောဆိုမှုတွေလည်းရှိတယ်ဘောဆရာဆရာအနေနဲ့ရောဒါကိုဘယ်လိုမြင်ပါလဲရှင်ကျတော့စီးပွားရေးဈေးကွက်ရတော့ဒီ trend နဲ့တွားကြမှာဘောနော်အဲ့တော့ game တွေနဲ့ပတ်သက်လို့ကတော့ပြောလိုက်ရင် game လို့ဇလန်းလို့အကုန်လုံးပေါ့နော်ဟုတ်ကဲ့ဆရာသူတကယ်ကိုစနစ်တကျလည်းပေါ့လုပ်ပြီးတော့လုပ်တာရှိတယ်ဒါပေမဲ့ online game တွေထဲမှာပေါ့နော်တကယ် intellectual game ကြီးပါတယ်ဟုတ်ကဲ့တကယ်တမ်းကစားမယ်လို့ရှိရင်ခလေးရဲ့ညာရင်ဖုံမျိုးကြီးကိုထောက်ကိုပြူရတိုင်းလည်းရှိရောရှိတယ်ဟုတ်ကဲ့ဆရာဒါကြီးခွဲခြားစီစစ်ဖို့လိုတယ်အဲ့တော့ဒီခုနက violent ဖြစ်တဲ့ဟာကို action clip တွေပေါ့နော်အဲ့ဒါကြီးကရှိတယ်အဲ့တော့စီးပွားရေးဈေးကွက်အရကတော့ထိုးဖောက်ပါပဲဟုတ်ကဲ့ဆရာနော်တကယ်သူတို့ရဲ့ strategy နဲ့သူတို့ဂိမ်းကသူတို့ audience ကိုသူကြည့်မှာပေါ့နော်ဟုတ်ကဲ့အဲ့မှာကလေးတွေဓာတ်ကြီးကြိုက်တယ်ဆိုလို့ရှိရင်ဒီဘက်ကိုသူတို့ထိုးပေါက်မှာပဲအဲ့တော့ဒါကတော့အခုလူနေမှုစနစ်နဲ့အခုစီးပွားရေးနဲ့ခေတ်ရေးစီးကြောင်းနဲ့အဲ့တိုင်းပဲပွားနေမှာပဲအဲ့တော့အရေးကြီးဆုံးကကိုယ့်ဘက်ကကိုယ်တားလေးကိုလုံဖို့ပေါ့နောက်ကိုယ်နေကြလို့ရှိတယ်ကိုယ်သားသမီးတွေဘာဖြစ်နေလဲအဲ့ဒါကိုတတိထားပြီးစီစစ်ပေးဖို့ကပို့ပြီးတော့အရေးကြီးတယ်ကိုယ့်ဘက်ကဒါတော့ကျန်တဲ့တခြားကဏ္ဍအတီးတီးကဝိုင်းဝန်းပြီးတော့အပြင်ရှာတော့အစီအပြေနိုင်တယ်ဒါပေမဲ့ကိုယ့်ဘက်ကတော့ဒီကြာလေးစစ်စစ်ထားလို့လုပ်မယ်ဟုတ်ကဲ့ပါဆရာဟုတ်နောက်ဆုံးအနေနဲ့ပေါ့နော်ဒီကိစ္စရက်တွေအလိုမျိုးလူလူကြားထဲမှာဖြစ်လာနေပြီပေါ့ဆရာဒီလိုဖြစ်လာတဲ့အခါဆိုလို့ရှိရင်တော့ဒီပညာပေးလှုပ်ဆောင်မှုတွေလိုအပ်တယ်လို့ပြောကြတယ်ဆရာဒါကလည်းတယောက်တည်းလုပ်လို့မရအောင်ဆရာပညာရှင်တွေရဲ့ဒီမိသားစုတွေရဲ့တာဝန်ရှိသူတွေပူးပေါင်းလှုပ်ဆောင်မှုလိုအပ်တယ်လို့မြင်တယ်ပေါ့ဆရာဒီပေါ်မှာဆရာပါလို့ဘယ်လိုသုံးသပ်ချင်ပါလဲရှင်ဒီပြဿနာကြီးကဘယ်အတိုင်းအတာကြီးဖြစ်နေလဲပေါ့နော်ပြဿနာအတိမ်နဲ့ကိုအရင်ဆုံးသိဖို့လိုတယ်ဟုတ်ကဲ့တော့အဲ့ဒီအတွက်ကျွန်တော်တို့လိုအပ်တဲ့လေ့လာမှုတွေလုပ်ဖို့လိုတယ်ပြဿနာအတိမ်နဲ့သိပြီဆိုလို့ရှိရင်ဒီကိစ္စကတော့ကျွန်တော်တို့ကင်တွယ်ဖြေရှင်းဖို့လိုမယ်တကယ်လည်းဖြေရှင်းရမယ်အဲ့ဒါတွေကိုတာဝန်ရှိတဲ့လူတွေလက်ခံလာဖို့လိုတယ်တော့အရေးကြီးဆုံးအဲ့ဒါပဲဟုတ်ကဲ့ဆရာသူရဲ့ commitment ပေါ့နော်အဲ့ဒါလိုတယ်အဲ့တော့သူတို့လက်ခံလာပြီဆိုလို့ရှိရင်တယောက်တည်းနဲ့ရှင်းလို့မရဘူးဟုတ်တယ်ဆရာမီဒီယာတစ်ခုရဲ့လည်းရှင်းလို့မရဘူးဟုတ်တယ်ကျွန်တော်တို့ကျန်းမာရေးကဏ္ဍတစ်ခုရဲ့လည်းရှင်းလို့မရဘူးဟုတ်ကဲ့အဲ့တော့ကဏ္ဍအားလုံးပေါင်းပြီးရှင်းမှရမယ်အဲ့တော့ဘယ်သူတွေပါမလဲပြီးပါအုပ်ထင်းသူတွေပါမယ်တော့ပညာရေးကဏ္ဍဆရာကြီးဆရာမတွေတာဝန်ရှိတဲ့သူတွေပါမယ်နောက်တစ်ခုကကျွန်တော်ကျန်းမာရေးကဏ္ဍပေါ့နော်နောက်တော့စိတ်ပညာရှင်တွေရှိမယ်ဟုတ်ကဲ့ဆရာနောက်တစ်ခုကဒီ IT ဘိုင်းဆိုင်ရာပေါ့နော်ဒီပညာဘိုင်းဆိုင်ရာကျွမ်းကျင်တဲ့လူတွေဟုတ်ကဲ့ဆရာသူတို့ကပါဖို့လိုတယ်နောက်တစ်ခုကဒီကလေးတွေကိုယ်တိုင်လည်းပါဖို့တော့လိုလိမ့်မယ်ထင်တယ်ဟုတ်ကဲ့ဆရာသူတို့ဘာကြောင့်သုံးပြသွားလဲသူတို့မှာပြဿနာပါရှိလေဟုတ်ကဲ့သူတို့အထံကိုလည်းကျွန်တော်တို့နားထောင်ပေးဖို့လိုတယ်ဟုတ်ကဲ့အဲ့တော့အလုံးစုပေါင်းပြီးတော့ကဏ္ဍအသီးသီးကပါဝင်ဆွေးနွေးဖို့လိုတယ်အဲ့လိုဖြစ်လာဖို့အတွက်ကိုယ်နဲ့ကပြောတဲ့လှုပ်ဖို့လိုတယ်လှုပ်ရမယ်ဆိုတော့သုံးချက်ချက်သုံးချက်တကူချလာဖို့ကြာလာဖို့လိုတယ်ဟုတ်ကဲ့ဆရာပြီးလို့ရှိရင်နောက်တော့မှကျွန်တော်ပညာရေးအစီအစဉ်ဘာတွေလုပ်သွားမလဲအဲ့ဒါကြီးဆက်ပြီးတော့ဆွဲသွားရင်တော့အဆင်ပြေလာနိုင်ပါလိမ့်မယ်ဒီအချိန်မှာလှုပ်ဖို့လှုပ်သင့်ပြီလှုပ်သင့်ပြီလားဗောဆရာပြောချင်တာနည်းနည်းတော့လောက်ကြနေသလားဗျာဆောက်လို့လုံနေပြီပေါ့နော်ဒါပေမဲ့ကျွန်တော်တို့အမြင်နဲ့အပေါ်ကနေတော့ decision ချတဲ့လူတွေအမြင်ကြတော့ကွာကောင်းကွာနိုင်တယ်ဟုတ်ကဲ့သူတို့ priority လုပ်တဲ့ဟာပေါ့နော်ဦးစားပေးတဲ့ဟာပေါ့ဒီတဲ့ဦးစားပေးတာရှိလားမရှိလားအဲ့ဒါတွေကစကားပြောနေတယ်ဒါပေမဲ့လှုပ်ဖို့ကတော့ဘယ်လိုလဲလှုပ်လဲလှုပ်ရမယ်ဆရာကလူဖြစ်ကြပြီးတော့ကျေးဇူးတင်ပါတယ်ရှင်ကျွန်တော်လည်း11 Media Group ကိုကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါရှင်အခုပြေဆုံးမင်းမြတ်မှုကတော့ digital မြင့်နယ်ပြည်နယ်ပေါ်မှာဆွေးနွေးမှုနဲ့ပတ်သက်ပြီးစိတ်ပိုင်းဆိုင်ရာအခြေအနေနဲ့ပတ်သက်ပြီးတော့ဆရာဒေါက်တာဆူမင်းကဖြစ်ကြားပေးသွားတာဖြစ်ပါတယ်ရှင်။နောက်ပိုင်းဒီမှာလည်းဒီလူလူကြမှာဖြစ်ပေါ်နေတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့11 exclusive interview ကနေပြေဆုံးမင်းမြတ်သွားမှာဖြစ်ပါတယ်ရှင်။ကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။